အားလုံးပဲမင်္ဂလာပါဗျာဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မိတ်ဆွေတို့ထဲမှာပကံကိုရောက်ဖူးတဲ့သူတွေရှိသလိုမရောက်ဖူးကြတဲ့သူတွေလည်းရှိမှာပါရောက်ပြီးသားသူတွေကတော့အခုကျွန်တော်ပြောပြမယ်ပကံကငှက်ပြတောင်ရဲ့တမိုင်းကိုသိကြမှာပါမရောက်ဖူးတဲ့သူတွေကတော့ငှက်ပြတောင်ကဘာလဲပကံကငှက်ပြတောင်ကဘယ်လိုရာဇဝင်နေရှိလဲဆိုတာကိုစိတ်ဝင်စားစရာပြောပြပေးသွားမှာဖြစ်ပါတယ်မိတ်ဆွေတို့ပကံကိုမိသားစုနဲ့ဖြစ်ဖြစ်တငယ်ချင်းနဲ့ပဲဖြစ်ဖြစ်ချစ်သူလေးနဲ့ပဲဖြစ်ဖြစ်သွားခဲ့ရနော်ငှက်ပြတောင်မှာဘာတွေရှိတယ်ငှက်ပြတောင်ကပူစောဒီကဘယ်လိုလဲဆိုတာကိုပြန်ပြီးဆရာကြီးလုပ်လို့ရတာပေါ့ဗျာပူစောဒီကတော့တက်တက်မြောက်ပကံဧကတိလေးဖြစ်တယ်လို့ပကံခင်မှာတတ်တော်အရှိဆုံးမင်းသားလို့ပြောလို့ရပါတယ်ပူစောဒီကအထက်တကောင်းမင်းမျိုးဖြစ်ပြီးတော့တိုင်းရဲ့ပြည်မငြိမ်သက်တဲ့အချိန်မှာထွက်ပြေးတင်ဆောင်ခဲ့တာပါပကံမိကိုရောက်လာခဲ့ပြီးပကံမှာသားသမီးမထွန်းကားတဲ့ပြူလီမယားစီမှာမိကိုနေထိုင်နေတဲ့ကြည်ပြင်းလာခဲ့ပါတယ်ပြူလီမယားကလည်းသားသမီးမရှိတော့တာရင်တယောက်လိုပဲချစ်ခင်ဆောက်ရှောက်ခဲ့တာပေါ့ဗျာမြမတမိုင်းနေမှာတော့ပြူစောဒီကိုနိုင်ငံခြားရုပ်ရှင်ဇာတ်ကားတွေရလို့မြမရဲ့စူပါဟီးရိုးတယောက်လို့ပြောလို့ရပါတယ်ပြူစောဒီကအသက်9နှစ်လောက်ကတည်းကလေးမြတ်ကိုသူများနဲ့မတူအောင်ကိုထူချုံပြီးတက်မြောက်ပါတယ်အသက်18နှစ်လောက်မှာတော့အရန်ကိုကျွမ်းနေပြီပေါ့ဗျာခွန်အားဗလာအရာပြောရရင်လေကပ္ပတိန်အမေရိကလောက်နေနေရှိတာပေါ့ဗျာမာဗင်နဲ့ရှီမီပြောရင်တော့ဟော့အိုင်းနဲ့ကပ္ပတိန်မီကီကတော့ပေါင်းထားတယ်လို့ပါပဲအဲ့ဒါနဲ့ဒီနေ့တော့ပကံအနီးတစ်ဝိုက်ကိုတောလေထွက်လက်ရည်ဆမ်းမယ်ဆိုပြီးတော့ပြုံမီးပွားတွေစီမှာခွင်တောင်းတာပေါ့ပြုံမီးပွားတွေကလည်းချစ်ရှာတော့ချစ်သားထွက်ပါဒါပေမဲ့ဒီပကံမီကြီးမှာမင်းကြီးတော်မနိုင်လို့လွှတ်ထားရတဲ့ဝက်ကြီးငှက်ကြားရှူးပြန်စတဲ့အရာမှတရဝါကြီးတွေရှိတယ်သတိထားပြီးသွားပါလို့မှာလိုက်တာပေါ့ကျွန်တော်တို့ရဲ့သူရဲကောင်းကြီးပြူစောဒီကတော့မကြောက်မလန့်ပဲထွက်လာခဲ့တဲ့အချိန်မှာပဲကြောက်တုံးတွေကိုနှုတ်သီးနဲ့ထိုးကော်ပြနေတဲ့ဝက်အကြီးသားကြီးကိုတွေ့တာပေါ့ဝက်ကြီးကိုလည်းလေးနဲ့ပြစ်ချလိုက်တာတစ်ချက်တည်းပဲလစ်သွားပါတယ်နောက်တော့ရင်ကြတော့ငှက်ကြီးနဲ့ထပ်တွေ့ဖို့ထွက်လာခဲ့ပါတယ်ပြူစောဒီကတော့လမ်းမှာငှက်ကြီးကိုကြောက်လို့အစာဆက်ဖို့လွှတ်လိုက်တဲ့ပြူတော်ခုနှစ်ဦးနဲ့တွေ့သွားပါတယ်အဲ့ဒီအချိန်မှာမသွားကြနဲ့ငှက်ကြီးကိုငါနှိမ်နှင်းမယ်ဆိုပြီးငှက်ကြီးစီကိုထွက်လာခဲ့ပါတယ်ငှက်ကြီးစီရောက်တဲ့အခါမှာတော့ငှက်ကြီးကလက်ပံမင်းကြီးသုံးမင်းရဲ့အလယ်မှာနားနေပြီးတော့ဘေးနှစ်ပင်မှာသူ့ရဲ့အတောင်တွေကိုတင်ထားပါတယ်အိယာမအကောင်ကြီးကြီးပေါ့မင်းသားကိုမြင်တော့အစာလည်းမစားရတာကြာဒေါသတွေထွက်နေတဲ့ငှက်ကြီးကပါဝါတွေအမျိုးပြပြီးတော့မင်းသားကိုနှုတ်သီးနဲ့စားထိုးတာပေါ့မင်းသားကလည်းလေးကိုထောက်ပြီးတော့နောက်ပြန်ခွန်လိုက်တာအတောင်80ကျော်တဲ့အထိပါပဲလူကုန်မတိပဲမြေကိုပေါက်ပြီးတော့နှုတ်သီးမှာပါလာတဲ့မြေဆိုင်ငယ်တွေကတောင်ငယ်လောက်နေနေရှိပါတယ်အဲ့ဒီမြေဆိုင်ငယ်တွေကိုထွေးအံပြစ်လိုက်တဲ့အချိန်မှာတောင်ငယ်လေးတွေဖြစ်ရှိနေတာကိုတွေ့ရပါတယ်အဲ့ဒီနေရာကိုတော့ငှက်အံတောင်လို့ခေါ်ကြပါတယ်မင်းသားကအကြောက်လန့်ခြင်းမရှိပဲကျုံသွားပြီးတော့လေးနဲ့ပြစ်ထည့်လိုက်တာငှက်ကြီးကိုတက်တက်ထိမှန်ပြီးတော့ငှက်ကြီးလည်းရှော့သွားတော့တာပေါ့ငှက်ကြီးရဲ့အတောင်တွေကဘလောက်ကြီးလဲဆိုရင်မင်းမပြူ9ယောက်ကိုရွာခိုင်းတာတော်တော်လေးကိုရွက်ရတဲ့အထီကိုငှက်ကြီးရဲ့အတောင်တွေကလည်းကြီးမားလွန်လာပါတယ်။မင်းကြီးစီကိုဆက်တာဖို့ငှက်အတောင်တွေကိုမိမိမျိုးတွေကိုတည်လာခိုင်းတဲ့အချိန်မှာလမ်းမှာမိမိမျိုးတွေကဆက်မတင်နိုင်တော့လို့အတောင်ကိုပစ်ချခဲ့ရပါတယ်။အဲ့ဒီနေရာကိုတော့ယခုချိန်ထိငှက်ပြတောင်ဆိုပြီးခေါ်နေကြတာပေါ့ဗျာ။မင်းကြီးကလည်းငှက်ကြီးကိုတက်လိုက်တဲ့စူပါဟီးရိုးကြီးပြူစောဒီရဲ့တရင်ကိုကြတော့ရောက်လာပြီးတော့ဘာလိုမျိုးလဲဘာမျိုးနွယ်လဲဘယ်ကလဲမေးပြီးတော့သူသမီးနဲ့ပေးစာလိုက်ပါတယ်။အဲ့တော့ပြူစောဒီကအင်ရှင်မင်းသားယာရီကိုရရှိသွားပါတယ်။ဘယင်ကြီးတည်သွားတဲ့အချိန်မှာပြူစောဒီကရှင်ဘယင်ဖြစ်လာပါတယ်။ပြူစောဒီကငှက်ကြီးကိုခွင့်ရရမှာဥမင်နဲ့ဖျားတဲပြီးတော့ကောင်းမှုကုသိုလ်တွေပြုခဲ့ပါသေးတယ်။မင်းစီစိန်85နှစ်တွင်အနိစ္စရောက်တော့မူပြီးတော့ပြူစောဒီမင်းကအလွန်ပဲခွန်အားဗလာကောင်းတဲ့မင်းတစ်ပါးဖြစ်ပါတယ်။အသက်110တန်အောင်ထီးနန်းဆူဆန်ခဲ့ရတဲ့မင်းတစ်ပါးလည်းဖြစ်ပါတယ်။ငှက်ကြီးကိုပြတ်တက်တဲ့နေရာကိုယခုတက်တိုင်းပကံမမဖြစ်မနေတွားလီလာရတယ်ငှက်ပြတောင်အဖြစ်ကြံခဲ့တာပေါ့ဗျာအားလုံးကိုကျေးဇူးများကြီးတင်ပါ